ကျွန်တော်ခြံထဲမှာထိုင်နေတော့ငှက်ကလေးတဲ့ကောင်ဟာချောက်ပြီးတော့ဆွေးနေတဲ့တကိုင်းလေးပေါ်ကိုနားတာကိုကျွန်တော်မြင်လိုက်ပါတယ်။အဲ့ဒီချိန်မှာကျွန်တော်တခုစဉ်းစားမိတာကဒီတကိုင်းဟာချောက်နေပြီးကြိုးကြတော့မယ်။ဒီငှက်ကလေးရဲ့ weight ကိုလည်းမထိနိုင်ဘူး။အကယ်၍ဒီငှက်ကလေးသာတကိုင်းလေးပေါ်ကိုနင်းလိုက်လို့ရှိရင်တကိုင်းလေးကကြိုးကြသွားမယ်။ငှက်ကလေးလည်းတကိုင်းနဲ့အတူပါသွားနိုင်တယ်ဆိုပြီးကျွန်တော်တွေးလိုက်ပါတယ်။ဒါပေမဲ့ခံကောင်းစွာနဲ့ပဲအဲ့ဒီငှက်ကလေးကတကိုင်းချောက်လေးကိုနင်းလိုက်တယ်။တကိုင်းချောက်ကလေးကအောက်ကိုကြိုးကြသွားပြီမယ်။ငှက်ကလေးကတကိုင်းချောက်နဲ့အတူအောက်ကိုပါမသွားပါဘူး။သူဟာလေဝပြန်ထွက်သွားခဲ့ပါတယ်။ဒီအကြောင်းအရာတွေကနေပြီးတော့ကျွန်တော်စဉ်းစားမိတာတခုရှိပါတယ်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာလည်းဒီတိုင်းပါပဲစီးပွားရေးတွေလုပ်တဲ့အခါမှာပဲဖြစ်စေလိလာတည်ယူမှုတွေလုပ်တဲ့အခါမှာပဲဖြစ်စေဘဝတော့အကျိုးစားနေတဲ့အချိန်တွေမှာပဲဖြစ်စေတခြားသူတွေပေါ်အားကိုးလွန်းရင်လည်းကျွန်တော်တို့အောင်မြင်မှုမရနိုင်ပါဘူးအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့စီးပွားရေးတစ်ခုလုပ်တယ်ဆိုလို့ရှိရင်ဘာလုပ်မလဲဆိုတော့ကိုတက်နိုင်သလောက်ကိုကြိုးစားနိုင်သလောက်ကိုဖြစ်နိုင်သလောက်ပဲရှင်းပြီးတော့လုပ်ပါလိလာတည်ယူမှုတွေလုပ်တဲ့အခါလည်းဒီတိုင်းပါပဲခုနကငှက်ကလေးဆိုလို့ရှိရင်ကျွန်တော်တို့သူသာအကယ်၍ဒီခိုင်းပေါ်ပဲလုံးဝ 100% မိခိုးပြီးတော့နားလိုက်မယ်ဆိုလို့ရှိရင်ဒီခိုင်းကြိုးကြတဲ့အချိန်မှာတေချာတို့သူလည်းလိုက်ပါသွားပါလိမ့်မယ်လိုက်ပြီးတော့ပြုတ်ကျသွားပါလိမ့်မယ်လေလာသိမှုပဲလုံးလို့စီးပွားရေးလုပ်ငန်းတွေပဲလုံးလို့ဘာပဲလို့တော့ကျွန်တော်တို့ကကိုယ်ဝန်နဲ့ကိုအားကိုလုံးနိုင်တာကိုလုံးနိုင်တဲ့အတိုင်းအတာတစ်ခုပေါ်အခြေတည်ပြီးတော့လုပ်ရပါလိမ့်မယ်အကယ်၍အဲ့လိုသာမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့စီးပွားရေးတွေလုပ်တဲ့အခါမှာလည်းတခြားသူတွေရဲ့အကူအညီတွေမရတော့ဘူးတခြားသူတွေကအားကိုးလို့မရတော့ဘူးဆိုလို့ရှိရင်တေချာပေါ့အဲ့ဒီစီးပွားရေးဟာရှေ့ဆက်ဖို့မဖြစ်နိုင်ပါဘူး။အဲ့ဒီလိလာတည်ယူမှုကလည်းရှေ့ဆက်လို့ရမှာမဟုတ်ပါဘူး။ဒီဗီဒီယိုလေးကနေပြီးတော့အကျိုးစုံတွေရတယ်ဆိုလို့ရှိရင်ထိုးစံအတိုင်းပဲ comment မှာ yes လို့ရေးပြပါ။ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ကုညာလေးအောင်ပါ။